အကြသည်အပြင်ဆင်လိုက်တဲ့အီလက်ထရောနစ်ဆက်သွယ်ဥပဒေထဲမှာအတိတ်ဝယ်ဖွင့်ဆိုချက်ကိုကိုကိုဖြည့်စွက်ထားပြီးတော့ကိုအေးဆိုင်ရာအချက်အလက်ကာကွယ်ခြင်းဆိုတဲ့အခန်းတစ်ခုစိုက်ဘာလုံခြုံရေးဆိုင်ရာပုံမှန်ကွယ်ငါထပ်တိုးထားပါတယ်အခုပြင်ဆင်လိုက်တဲ့ဥပဒေတွေဟာလက်ရှိဖြစ်ပေါ်နေတဲ့လူမှုလှုပ်ရှားမှုတွေကိုထိန်းချုပ်ဖို့ရည်ရွယ်ချက်တက်တဲ့နဲ့ပြင်ဆင်ပြ
ငယ်ငယ်လှူရှားမှုတွေကိုရက်တက်သွားအောင်ဘယ်လိုထိန်းချုပ်ရမလဲဆိုတဲ့သဘောမျိုးနဲ့အခုလိုဥပဒေကိုပြင်ဆင်ရတာဖြစ်တယ်ဒီစီရတော့အောင်အခြေကအချက်လက်မဆုံးလေးမှုလို့ပဲပြောနေပါတယ်ကျွန်တော်ကပြောချင်တာကတော့ကျက်ပနာတစ်ခုမိတော့ဂျင်းဖို့ဆိုရင်ဂျင်းကနဲ့ပြီးတဲ့ဟူတာရှားပွေသိနေ electronic ဥပဒေက အရင်က လွတ်လပ်စွာ ထုတ်ဖော်ပြောဆိုခွင့်ကို တားမြစ်ထားတဲ့ ဥပဒေတွေ ဖြစ်ပြီးတော့ အခု ပြင်ဆင်လိုက်တာက ပုံမှန် ဆိုးဝါးစွာ ထိန်းချုပ်လိုက်တာ ဖြစ်ပါတယ် ပြင်ဆင်လိုက်တဲ့ ဥပဒေတွေမှာ လက်ရှိ ပြည်သူတွေ အသုံးပြုနေတဲ့ Facebook, Viber, Twitter လူမှု ဆမ္မနာတွေကို အဓိက ထိန်းချုပ်ဖို့ ပြင်ဆင်လိုက်တာ ဖြစ်ပြီးတော့ အာဏာရှင်ကို အတိုက်အခံ ရေးသားတာတွေ လုံးဝ လုံးလုံးမရအောင် ဥပဒေအရ ပိတ်ဆို့ဖို့နဲ့ ရေးယူကင်တွယ်တာတွေ လှုပ်ဆောင်နေတာ ဖြစ်တယ်လို့ လူခွင့်ရေး လှုပ်ရှားသူတူက ဆိုပါတယ် social media Facebook Messenger, Twitter, Instagram, Viber, ဒီအခုစစ်တပ်အပါအဝင်ဒီအာဏာသိမ်းခတဲ့သူတွေရဲ့ကိုယ်ရေးရာဇဝင်ချက်လက်တွေကိုဖော်ထုတ်ပြီးတော့အများပြည်သူကိုအသိရှိအောင်လုပ်ဆောင်တဲ့ချက်မျိုးလုံးဝလုံးလို့မရအောင်ဒါတို့ဥပဒေအရပိတ်ပင်ထားတာရှိတယ်ဒီချက်ကကျွန်တော်တို့ဒီတွေ့ရှိတဲ့ချက်မှာထူးခြားချက်ပါဥပဒေပြင်ဆင်ဖြည့်ဆွတ်မှုတွေကပြည်သူတွေအတွက်သာမကပဲနဲ့သတင်းမီဒီယာသမားတွေအတွက်ပါအနည်းငယ်ရှိလာနိုင်တယ်လို့သ
ဒီတစ်ချက်ကပြင်ဆင်လိုက်တဲ့ဥပဒေတွေကတစ်ချက်ဖြစ်ပြီးတော့အကုန်လုံးကဆိုရှယ်မီဒီယာပြင်ဆင်ချခြင်းဖြန့်ဝေခြင်းအသုံးပြုခြင်းဖျက်ဆီးခြင်းပြုပြင်ပြောင်းလဲခြင်းတဦးတယောက်ထံပို့ခြင်းဒါမှမဟုတ်ရင်အလွဲသုံးပြုခြင်းဖြစ်ကြောင်းပြမှုထင်ရှားရင်အနည်းဆုံးထောင်နဲ့တစ်နှစ်ကနေအများဆုံးသုံးနှစ်စက်သိန်း 50 ထဲဥပဒေတွေကတစ်ချက်ဖြစ်ပြီးတော့အကုန်လုံးကဆိုရှယ်မီဒီယာပေါ်ရေးသားမှုတွေကိုပိတ်ပင်တားမြစ်ဖို့နဲ့စစ်စွန်းနဲ့ပတ်သက်တဲ့ရေးသားမှုတွေကိုလူတို့လိုအရေးယူနိုင်ဖို့ပြင်ဆင်ချက်တွေဖြစ်တယ်လို့တရားလွှတ်တော်ရှိနေတွေကဆိုပါတယ်ကျမတို့ခိုင်ပန်းနူပါ